ဒီနေ့မောင်လေး एफM ညီလေးကအစီအစအမဆိုရင်တော့စာမင်နာတိဇလန်တွေစီဇန်1မှာပါဝင်ပြီးတော့တရုတ်ဆောင်ထားတဲ့ထွန်းထောင်စင်နဲ့နန့်ချစ်တို့ကိုဖိတ်ခေါ်လို့ထားပါရတယ်။ဒီဇလန်တွေမှာပါဝင်ပြီးတော့တရုတ်ဆောင်ပြတဲ့အကြောင်းအရာလေးတွေကိုတိုက်ရိုက်အင်တာဗျူး s ခောင okay, ် craft, okay, းဝိုင okay, ်းတက်ဆက်မှာပဲဖြစ်ပါရတယ်။ကဲမောင်လေးနဲ့ညီမလေးမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါ။မောင်လေး एफ ပရိသတ်ကြီးကိုနှုတ်ဆက်ပေးပါဦး။ညောင်စလုံး။မင်္ဂလာပါရှင်။ဟုတ်ကဲ့ပါ။အရင်ဆုံးအနေနဲ့ပေါ့နော်။ဒီဇလန်တွေလေးရိုက်ဖို့ညောင်စလုံးပေါ့ကက်စတင်ဝင်းရသေးလားထွန်းထောင်စင်ရောနန့်ချစ်ကိုပြုတ်ပြပေးပါအောင်ရှင်။ အကကျင်းဝင်ရပါတယ်ဟုတ်ကဲ့အာဗာလဲဆိုတော့ဒီဘယ်လိုပြောမလဲကျွန်တော်အတွက်ကပထမအဦးဆုံးကယ်ရှင်းဆိုအရမ်းလင်းဆေးလို့ရှာဖို့ကောင်းတယ်ပြီးတော့ကျွန်တော်အရန်အော့ရတာဘောနော်ကျွန်တော်ဖုန်းဆက်ပြီးတော့မမေတူဆိုတော့ဖုန်းဆက်ပြီးတော့လာခဲ့တာမှာကျွန်တော်မလွတ်တတ်ဘူးတို့ကျွန်တော်ညင်းသေးတယ်ဘာမှလှုပ်ရှားမလုပ်ဘူးတဲ့ဝင်ပြီးတခြင်းစူပြအောင်ပဲဆိုပြီးတော့မ when later บ่เนาะ when ละดลูกไคนาหลบပြီးတော့ဘယ်လိုပါသွားမှတော့ကျွန်တော်မသိပါဘူးမသိပါဘူးနတ်ချစ်ကရောအဲဒါဆိုကျွန်တော်လေးပြောပြပေးပါအောင်ဟုတ်နတ်ချစ်လဲကက်စတင်ဝင်ရပါတယ်ကက်စတင်ဝင်ရနတ်ချစ်ကဒီ Talent Center ကပေါ့နော် Talent Center ဒီ Forever Group ကပဲနတ်ချစ်ကိုခေါ်တယ်ခေါ်ပြီးတော့နတ်ချစ်ကတချင်းလဲဆိုတော့အစောတော့တောက်လဲဖြစ်တော့ဒီ Musical နဲ့အာအစီအပြေလောက်တယ်ပေါ့နော်ဆိုတော့လာပြီးတော့တ িয়োগ ဆောင်းပေးပါဆိုတော့ဖြစ်ရှင်တော့နတ်ချစ်ကအဲ့ထင်တော့ Australia ဟိုသွားဖို့တော့ပေါ့နော်ပြင်ဆင်နေတာဒါပေမဲ့အာအเจ้าနေရာပေါ့နော်ဟို ပြန်လာလာပေါ့ဒီလိုပြန်ပြန်ရောက်လာတယ်မြန်မာနိုင်ငံပြန်ရောက်လာတယ်ပြန်ရောက်လာပြီးတော့အော်စတြေးလျမှာသွားဖြစ်ပဲね ဒီမှာကတ်စတင်ဝင်မိတာပေါ့ကတ်စတင်ဝင်မိတာနေစပြီးတော့မှအရွေးခံရနေစဟိုရိုက်ဖြစ်သွားတာပါဟုတ်ကဲ့ပါအဲ့တော့ကတ်စတင်ဝင်တဲ့အတွေ့အကြုံလေးကတော့သိရပြီပေါ့နော်အဲ့တော့အခုဒီကားထဲမှာဆိုလို့ရှိရင်မောင်လေးထွန်းအောင်စင်啊ဆိုရင်ဒါလူတွေကိုစနောက်တက်တယ်ပေါ့နော်ပြီးတော့ဒါဟိုစိုးထွန်းအောင်ဆိုတဲ့ကာရက်တာလေးအဖြစ်နဲ့ပါဝင်ပြီးတော့သရုပ်ဆောင်ထားရတယ်ဒီကာရက်တာလေးသရုပ်ဆောင်ရမှာဆိုပြီးတော့သိလိုက်တဲ့အခါကျတော့ဒါမောင်လေးရပြင်စင်မှုအပိုင်းလေးတွေကိုလည်းသိပြရစေရှင့်ဟုတ်ကဲ့ เอ่อซีซั่น1 saw เดียวฉากตอนนั้นก็บามาทุๆๆๆတော့မလုတ်ဘောเนาะဒီတိုင်းကိုအရှိရှိတိုင်းပဲတ िय ုတ်ဆောင်တယ်ပြီးတော့ဘယ်လိုပြောမလဲကျွန်တော်ပုံစံအတိုင်းပဲဘောเนาะပြီးတော့ဒီ script ဖတ်ပြီးတော့มาလုတ်ဟိုไลမဲပုံစံမျိုးလေးလုတ်လာတယ်ပြီးတငွေချင်းတွေကိုမေးပြီးတော့มาဒီအစင်းမှာဆိုဒီလိုလေးလုတ်လာအဲ့လိုပါပဲဘာမှဟိုซีซั่น1မှာတော့ဘာမှမသိဘောเนาะဟုတ်ကဲ့အဲကြားတည်းမှာซีซั่น1ပြီးတော့တ िय ုတ်ဆောင်သင်တန်းနေတက်ပြီးတော့အဲတကယ်တမ်း character breakdown လေးလုတ်ကိုသေချာကိုလုတ်အောင်မဲဘောเนาะဥပမာအကြည့်တွေအစား ကိုရဲ့ movement အားလုံးကို camera မြင်နိုင်အောင်ပြီးတော့မှစကားပြောရှင် clarity ဖြစ်အောင်ပြလို့ပြောမလဲအ딴ကြည်လင်ပြတ်သားကျွန်တော်စကားပြောရင်လုံးနေလေအဲ့ဒါမျက်ဖြစ်အောင်ပို့ပြီးတော့မှ show ပြီးတော့မှ train ရွာတယ်ဘောနော်ဒီ character ကတော့အရင်ခက်ခက်ခဲခဲမြို့တော့မရှိဘူးကျွန်တော်နဲ့အကွက်တီးပါပဲဟုတ်ကဲ့ပါအဲ့တော့အပြင်မှာရောမောင်လေးပုံစံဆိုးထုံးအောင်လျှို့ဝဲလား ตุหล่อนတော့မစိုးတာလေตุหล่อนနေမျိုးตุหล่อนနေရเนาะအဲ့တော့အခုဒါစီဇန်1မှာဆိုရင်မောင်လေးတေယုတ်ဆောင်တန်တန်းနေဗားရမတက်ရသေးဘူးစီဇန်2မှာကြတော့မှာပဲတေယုတ်ဆောင်တန်တန်းနေတက်ဖြစ်သွားတာဗောနော်ဒါဆိုရင်အခုထွန်းထောင်စင်းရဲ့ဟိုတေယုတ်ဆောင်တန်တန်းမတက်သေးတဲ့တေယုတ်ဆောင်မှုတွေကိုတော့စီဇန်1စာမျက်နှာတစ်30ရာနေမှာကြည့်ရအောင်ဗောနော်ဟုတ်ကဲ့ပါကိုကိုရဲ့နော်ငင်ခုံလေငင်ခုံနေတယ်အဲ့တော့ဒါနန်းချစ်ရဲ့အလှလေးဗောနော်ဒီကားထဲမှာကြတော့ညီမလေးညအတန်းနေမှာစတော့တယ်เจ้าဝင်กုံဆောင်ဗောနော်เจ้าသူလေးတယောက်ဖြစ်နေခင်မီရဲ့เจ้าသူလေးနေယူအဖြစ်နေတေ ကွာကဲစင်ဝင်ပြီးတော့တရုတ်ဆောင်ရမယ်လို့သိလိုက်ရတဲ့အခါမှာနန်းချစ်ဘက်ကနေပြီးတော့ပြင်စင်မှုအပိုင်းလေးတွေပေါ့သိပြရစေရှင့်ဟုတ် နှាច់ကကြတော့အရင်အဲ့အရှိတွေတော့နှាច់ကတယုတ်ဆောင်မှုတွေပေါ့နော်တယုတ်ဆောင်မှုတွေရုပ်ရှင်သခိုင်းတကဘေးစားချက်ဆုံးလဲဆိုတော့ကာကြီးလဲအဲ့ချင်တော့ရိုက်ပြီးသွားပြီပြီးတော့ကံကံကြီးအကျိုးဆိုတဲ့ဇလန်းတွဲလေးပေါ့နော်အဲ့ဒီဇလန်းတွဲမှာလဲဒါကလီမီနီယာ၄တယုတ်ဆောင်ခဲ့တယ်ဘေးစားကိုချက်ဆုံးလဲကြတော့အလတ်မနေရနေနေခင်မီတဲ့အလတ်မနေရနေတယုတ်ဆောင်ခဲ့တယ်ဆိုတော့ကာရက်တာကတော့နယူကာရက်တာအသိပ်ပေါ့နော်အသိပ်ဆိုတော့နှាច់ဒီမာကနှាច់ရဲ့လူငယ် ปုံစံแล้วปู2ผิดတယ်อ่าပြီးတော့ ตัวอ่ะเนเน่အတန်းနဲ့မှာစာအရင်ကြိုးစားတယ်စာတော်ပြီးတော့ကုတ်ကမြင်လေးပေါ့ကျေဆိုတော့ကုတ်ကမြင်လေးပုံစံလေးဆိုတော့ဟိုလက်ချက်တဲ့လေเนเน่တော့စင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒါစင်တယ်စာလက်ချက်အဲ့လိုမျိုးဟိုတငယ်ချင်းတွေဘာနေအဲ့လိုတွားလာတာတွေဘာတွေတိတ်မရှိဘူးစာစာပဲကြိုးစားတယ်အတန်းနဲ့မှာလည်းစာပဲလုပ်တယ်ငငယ်တွေကအဲ့လိုပဲနေလာတော့နေယူဦးเนี่ยเนเน่စင်တယ်เนเน่စင်နေတဲ့ခါကျတော့လက်ချက်အနေနဲ့ထွီထွီထွီဘာမှလှုပ်စရာမလိုဘူးအတန်းနဲ့မှာစာတက်တယ်ဆိုလဲစာကြိုးပုံစံလေးပို့ ออกตัวอ่ะป่ะเนาะบ่ป่าวว่ะพี่ก็ตะเงงจริงๆนี่กุญญีเลยสุดแล้วไอ้ไอ้မျိုးนี้ป่ะเนาะโหคาแรคเตอร์นี่ก็รอดโหอตันเนี่ยมาอตันข้องสองอพิษเนี่ยสุดแล้วเลยเนเนะเลยตะแตจั่วๆเลยป่ะเป็นญาติมาไม่สู้ตะแตจั่วๆเลยหลุ่สงตะแตคาแรคเตอร์นี้ป่ะห้าวโอเคป่ะไอ้ตรงเงินร้องอ่ะแนชิจ้องตะตรงอ่ะอตันเนี่ยมาอะแทนข้องสองเนาะอตันข้องสองเนาะหลุ่พูดได้ล่ะเปียกๆไปป่ะใช่อเปียนอ่ะแนชิเนดิโซก็แล้วเนยอู้เราไม่ตองอ๋อโอเคป่ะอเปียนอ่ะแนชิเนดิโซอ่ะตัวอ่ะยังลูกเดียวยังจอกตะเนี่ยไอ้မျိုးเก๋ๆกระเดะอ่ะแนชิสุรุษใช่ไงๆเนี่ยอ่ะตันข้องสองสุดอ่ะโหตัวเนี้ยแค่ แล้วตื่นไม่ลุกเฉยหูไม่ลุกเย้อ่ะแล้วป่ะกูแท้แล้วตอได้หนูนี่แหละชื่อเหรอเลยไอ้อะไรเหมือนนั้นจะสกาแล้วตื่นไม่ปล่อยตะอตันนั้นก็กูส่าแล้วลุกเนี่ยပဲရှိอ่ะบ่เนาะดีแท้อ่ะเนี่ยอยู่อ่ะจ้ารอส่าแล้วตอได้อตันข้องส่องแล้วဖြစ်တယ်หูมิวสิคฮูเบยอย่าไปลุกๆกว่าตังค์เงินจีนนี่ก็เลยกุนีปิดแต่ๆสิทธิ์แต่คงมาปิดแต่ๆไอ้อะไรพวกนี้ป่ะโอเคป่ะไอ้เราเนี่ยสโล่งหมดเนาะซาเมนนาเตะซัลแลนด์เวซีซั่น1ใหญ่กูตรงว่าเนี่ยสโล่งเนี่ยด่าซัลแลนด์เวยะกูนี่อ่ําเตียเลยกูแล้วอิงซงเปียกๆไปจ้ะบ่ามะชิ เออผมได้อ่ะรออมยาจิบว่าแบบโอเคเออแล้วซื้อท้องอ่ะยังไม่ปล่อยไปป่ะเออญูๆป่ะเนาะหาตาดิเลยชื่อเลยอย่างเงี้ยจนอดีตเหมือนส่วนเลยอ่าแบบอย่างเงี้ยจนล้อเสไม่มีอ่ะตูตูเนี่ยหาไม่มีเลยเออตัวนี้เนาะ เอ้ยยายกุญญารมซีซั่น1ขึ้นมาไอ้ตรงอ่ะซีซั่น1ตรงอ่ะยายตรงอ่ะโหต่ายบินญาวะพอตังค์เงินนี่มุ่งซามั้ยဆိုပြီးတော့အဲမุ่งซာတဲ့အချိန်မှာဟိုကျွန်တော်ကလည်းအိမ်ငှားနေပြီးတော့မှာဟိုကျွန်တော်ကကျွန်တော်တင်းကြီးကြီးအရင်จ่ายတော့ကျွန်တော်တင်းကြီးကြီးချက်လာมั้ยဆိုပြီးကျွန်တော်အိမ်ငှားနေချက်လာချက်လာတယ်မောင်လေးကိုယ်တိုင်ချက်တာလားဟုတ်ဆီကိုယ်တိုင်ချက်တာဟုတ်မိုက်တယ်ကွာတင်းကြီးကြီးเนี่ยပါないလားအဲတင်းကြီးကြီးเนี่ยငาသစ်သားပဲ งาเดดยอบิเชกเด้จมสารุก่อมาเลยเอออจอตะดะเลยเอออ่ะเช็ดล่ะตู้ๆจ้ะแล้วจนมา้งเกลือสรเอาโลดดะเมทีจนละแฟต้มมาไล่ดามาไล่ดอกโดดลาไปเมอะน็อตมีเมเน่เอณีชูติงยายกูเย่นี่เลยยอกยอเมเน่5นาทีจนฟงเสร็จละมองเลเอเปียแล้วจนเอ่ฉิมวุด้วยเนี่ยอะหมอเลยสีเลอยู่ล่ะไปอะหมอละแฟต้มล่ะสีมีแค่โลเด้อ อ๋อเอเฮา for your BC loyalty ตัว EU ไปแค่แม้ล้ําวแห่แค่แม้ဆိုကျွန်တော်စီးဘူးဒီဝဲဘီတော့တယ်ชูတင်းจောမပြောသေးဘူးကျွန်တော်အဲ့ဒီကျွန်တော်တီးခံလေးရသည်ရပါတယ်ဆိုဖြစ်တတ်ပါတယ်ဗောနော်စီမိတာပဲဗောအဲ့တွားပြီးတော့မဲသမင်စားခြင်းရောက်ပြီးဆိုလန်ချ် break ဆိုတော့ဒီကဲတုတ်ကြမယ်စားကြမယ်ဆိုစားမယ်ဆိုရင်မသူအဖုံးဖွင့်ပြီးမစီแท้အနယ်ဗောနော်စားနေတဲ့လမ်းကျွန်တော်နေအောင်လို့မင်းလဖက်တော့တခုတ်ခုတ်လုံနေတယ်လို့ဝဲဆိုကြည့်ရတာလဖက်မပါဩအကျော်ရေးကြီးပဲလား เจ้านี้เนี่ยบาเลยกอพีดิกอพีดิอ๋อเอ้าโหเดี๋ยวก็เลยซ่ารอซ่าไลเตยดิตะคู่หลุเลยสรอมอะกลุงเอ้ามาถ่ายซ่าจ๋าโหอ่ะบาเลยสู้แทไลน์โนยอวีลารีโรยออะกลุงเนาะมหันตลาโนบาล่ะไม่รู้เอ๊ะเอออะกลุงถ่ายซ่าจ๋าบดู้มาติดิมาท้าไม่อยู่โอเคอะซ่าซ่าหน่อยบ่เนาะ กูๆก็ไม่ตีอ่ะตะคู่ลูนี่เหรอหายละผัดโตก็อืมหายลูนี่แล้วไม่ตีพี่เลยพี่ว่าเฮ้เนี่ยอุสัยอย่างละผัดไม่ป่าวแกก็โหวางเยอะจ้ะหมอบว่าอยีน้องอ่ะเหรอเนี่ยที่ชื่อส่วนกว่าอจอมๆเยอะเห็นทีนยั่วๆเต็มๆเยอะละผัดเน้นๆเนี่ยตกซ่าอะไรโต๊กลาเลยโลทินไล่ป่มยะเนาะตังค์เงินนี่อ่ะ ဘာကြေတော့ပါ ਊ ပါမလားပါပါမလားတော့ကြည့်အခုဆိုလို့ရှိရင်ဒါနန်ချီရဲ့အမတ်တရားတွေကိုဒါထပ်ပြီးတော့မေးရအောင်မယ်ဗောနောအမကတော့ဒါထွန်းအောင်ဆင်အောင်ကြာတော့ဗောနောအပြင်မှာစကားလည်းနည်းတယ်ဒီ character လေးသေုတ်ဆောင်တာဘောအမဒါ ทีเซอร์လေးကြည့်လိုက်တော့แน่ๆလေးပေါ့ကြည့်လိုက်ရတယ်ပေါ့เนาะဒါแมညီမလေးတို့ကြတော့အမကအပြင်ပုံစံလေးနဲ့ဟိုတူတယ်လို့ထင်မိရယ်ပေါ့เนาะဒီကားလေးရဲ့မှာဆိုလို့ရှိရင်ဟိုပြီးတော့ဘာဖြစ်လို့လဲမသိဘူးနန့်ချစ်ကိုအမကစာတော်တဲ့ចောင်းသူလေးလို့ထင်နေတာအပြင်မှာအဲအဲ့လိုမျိုးပေါ့เนาะအဲ့တော့အခုခုနကတော့လဖတ်တော့အမတ်တရားကတော့ရဲကွင်းမှာတည်သွားပြီပေါ့เนาะအဲ့တော့ဒါသူဆောင်စစ်နဲ့ပဲဖြစ်ဖြစ်တခြားငွေချင်းတွေနဲ့ပဲဖြစ်ဖြစ်ပေါ့เนาะစီဇန်1ရဲကူတော့ငါအမတ်တရားလေးရရှိလို့ရှိရင်လဲနန့်ချစ်ကနေပြီးတော့ပြပြပေးပါအောင်ရှင့်ဟုတ်ကဲ့ဟုတ် အမက ුණ ပြောသလိုပေါ့နော်အပြင်းအနှံ့ချေကိုစာတော်တယ်လို့ဟုတ်ကဲ့ထင်တာပေါ့နော်အပြင်းအပြင်းအနှံ့ချေကငငယ်တုန်းကတော့တော်ပါတယ်ဟုတ်ပထမဆုံးဒုတိယတတိယသူပါတုဒါတော့အများအウェဝင်တယ်အကြောင်းပါဆိုလဲဒါပေမဲ့လို့အသက်ကြီးလာတဲ့အခါကျတော့ယူနီဘာစီတီတက်တဲ့ဒီအိမ်မက်ဆောင်ပြိုင်လိုက်တဲ့အခါကျတော့နည်းနည်းလေးပေါ့နော်အားနေသွားတယ်စာဘက်ကိုဒါပေမဲ့လို့နှစ်ချက်အဲယူနီဘာစီတီသုံးနှစ်ပေါ့နော်တက်ပြီးတော့မှနှစ်ချက်အခုဆိုဘွဲ့ရခဲ့ပြီပေါ့နော်ဟိုစီပွားရေးတက္ကသိုလ်မှဘွဲ့ရခဲ့တယ်ဆိုတော့ ပြောချင်တာကအတိကငငယ်ရောကကာရက်တာနဲ့သွားမိရပြောချင်တာငငယ်ရောကလည်းအဲ့လိုစာလေး調査ခဲတော့ဒီမှာနယူးကာရက်တာမှာလည်းအဲ့လိုပဲတူကအိမ်မနေရင်လည်းသူ့အကူနဲ့စကားပြောတဲ့အချိန်လဲတူကဘာမှမလုပ်သူကစာပဲလုပ်တယ်အကူကကျတော့တူကဘောလုံးသမားပေါ့ဟုတ်ကဲ့နန်ချင်ကောဘောလုံးသမားဒါမဲ့နန်ချင်ကစာပဲ調査ရတယ်ပေါ့အဲ့လိုမျိုးအိမ်မဆိုလဲမိဘာရဲ့အချစ်ကိုခံရတယ်အဲ့လိုပုံစံလေးဆိုနန်ချင်နဲ့လဲအဆင်ပြေတယ် quality ဖြစ်တာပေါ့နော်အမှတ်တရဆိုလို့ရှိရင်လဲအများကြီးပဲရှိရဟိုအဲ့ဒီ အများကြီးတော်ပါဘာနာချီအခုဗောနော်ပြန်ပြီးတော့အရန်တတိယမိနေတဲ့အချိန်ကာလလေးတခုရှိရဲ့အဲ့ဒါဘာလဲဆိုတော့နာချီတို့ဒီစီဇန်1မှာနာချီတို့အာဇလန်းအရာဗောနော်နာချီတို့ပြဆက်ကရရတယ်ပြဆက်ကဖို့အတွက်ကိုနာချီရဟဆေတရက်ဗောနော်နာချီတို့အပြင်းမရရဟဆေေလုတ်ကြတယ်အဲ့ဒီမှာနာချီပညာရေးတက္ကသိုလ်ထဲမှာဒါတက္ကသိုလ်ကြီးနေအားလုံးပေါင်းပြီးတော့ တော့တော့တာတော့သူဟိုဝယ်送နေဝေ့ရတာပေါ့เนาะဝေ့ပြီးတော့လေ့ကျင့်ရတဲ့အဲ့ဒီကအဲ့ဒီမှာနေချူတို့ကျင့်လေ့ကျင့်ပြီးတော့ဆက်တင်တွေပြောင်းတဲ့ချိန်မှာနေချူတို့တငငယ်ချင်းတွေถ่ายပြီးတော့မုတ်တွေစုစားကြပြီးတော့အာဂစ်တာနဲ့လေဂစ်တာနဲ့တချင်းတွေစုကြအေးအဲ့ဒါမျိုးလေးပဲပြီးတော့တယောက်တစ်ယောက်တေးဥတွေလဲဆောင်ကြသေးတယ်เนาะအဲ့တော့အေးပြောပါအောင်တို့ဝင်ကြနေပြီအမတ်တရားပြောနေတေးဥတွေဆောင်ကြဟိုကလဲမောင်မမ၃ယောက်ဆိုပြီးတော့အောင်ညက်ရဲနေချီရဲဟိုထွန်းအောင်စင်ရဲ၃ယောက် လိုတေးဥဆောင်ကြလေ။ခင်ဗျမောင်နှမသုံးယောက်ဆိုပြီး။အရင်ကြီးရ။ဂျီယာ။မပေးရတဲ့ကြတော့ยีပဲยีနေရเนาะ။စိုးထုံးအောင်ကာရိုက်တာကိုဘယ်လိုများတေးဥဆောင်ခဲ့လဲဆိုတာတော့သိချင်မိတယ်။တူကတော့လုံးဝမထင်ရအောင်။ဟုတ်ဟုတ်။ဟိုတူကကြတော့အပြေမှာလဲမပြောတို့လိုပဲ။တူကလည်းလေးဇကားလည်း ನೇ ရတယ်။အဲ့လိုပုံစံမျိုးဆိုတော့အမ်တေးဥဆောင်ရင်တော့တပြိုကြီးပြက်ဖြစ်နေမှာတော့ဒါပေမဲ့တူကသူများရဲ့တဲ့တေးဥဆောင်တဲ့ခါသူများရဲ့တဲ့ပို့ပြီးတော့ โอ้ป้อตตอๆเนี่ยไอ้หลุดตียุศานตดๆไอ้ไอ้หลุดสู้ทั่วอองปုံเซนนี่แหละหลุดป้อตตอๆปုံเซนนี่ซะเออ तू ก็แล้วตะแกฉี่จุเร้โหนั้นจิซูรู้ใช่เนาะเน่ตุ่ยจုံเล่สิรู้บ่เนาะสร้อดีเด้มา တို့ကြုံရှိရလူတွေလည်းပါရဲ့အ <laughs> ဲ့ဒီထဲမှာမှသူလည်းပါတယ်ဆိုတော့သ <laughs> ူလည်းချီကျူးတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်နန်းချစ်တို့ဒီမှာကေရမောင်တို့၃ရောက်ဆိုပြီးတော့အဲ့ဒီကောင်ကလည်းတရုတ်တေးဆောင်ကြအော်ဂဒါရီတီးပြီးတော့သူဆိုလို့ရှိရင်စက်တောင်စည်းတွေနဲ့စီးပြောကေရမောင်တို့၃ရောက်ဟုတ်ပြီအဲ့လိုတို့ခြင်းနေဆိုကြအရင်ပြောဖို့ကောင်းတယ်အဲ့မှာပရီဇင်တာကစုထက်လိုက်ပါဘယ်လိုလဲရှောက်ကစားကြဟုတ်ကဲ့ဟုတ်ကဲ့ဘယ်ငယ်တော့ကွာဟိုကလေးတွေလေးအဲ့လိုမျိုးဇလန်းရိုက်ပြီးကစားတယ်လို့မျိုးပဲကစားကြတယ်အရင်ပြောဖို့ကောင်းတယ်ဟုတ်ဟုတ်ကဲ့ပါဒါကတော့ဇလန်းနဲ့ရိုက်ကူတော့တငငချင်းနေနဲ့အမှန်တရားလေ နော်ဟုတ်ကဲ့ပါအဲ့တော့ညာစလုံးပေါ်တော့ဒီဇလန်းတွဲမြတ်ဂူကင်တော့ကရောဒါမ ్యూ စကယ်ဇလန်းတွဲတွေဖြစ်တယ်ပေါ့နော် High School Musical တို့ glee တို့ရောညာစလုံးကြည့်ပြကြသေးလားငွေရောကဟုတ်ကဲ့ကြည့်ပြတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒီဟာကြည့်ပြတဲ့အထက်မှာဇလန်းတွဲရိုက်ကူးပြီးတော့တရုတ်ဆောင်တဲ့အခါကျတော့မောင်လေးညမလေးတွေဘယ်လောက်ထိအထောက်ကူတွေဖြစ်စေခဲ့သေးလဲ เออที life, ่ก็တော okay, okay. So so, ့โหบ่รู้บ่เหมือนเลยติวสอบยินเนี่ยချက်จริงตะชิ้นสวยเลยท้าสู่ตัวเลยตัวอ่ะเอออะไรนะครับเราก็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  แค่จนเอาตัวแค่แค่ซုံးဆိုရှင်တော့ဟိုအကာပေါ့เนาะကျွန်တော်လုံးဝမကတာဟိုဆိုတော့ကာအရမ်းအရမ်းတိတယ်အဲဒါဂျူးစားရတာဂျူးစားရတယ်ဟုတ်တယ်ဆိုတော့ဂျူးစားဟုတ်ကဲ့ပါစကားအဝဲဒိတ်လာဇလန်တွေမှာအဲအဲ့ဒါတော့ season 2ရောက်တော့သိမရှိတော့ဘူးစိတ်မရှိတော့ဘူးเนาะဟုတ်ကဲ့ပါရှင်အဲ့တော့အခုစာမဏ္ဍပ်ဇလန်တွေရာဆိုရင် Canon Plus YouTube လိုင်းมาက season 1ပြပြီးတော့ပါလीပြပြီးတော့ပါဘူးဆိုတော့အခုမှ MTF4 မှာ3000အနေပြมาဆိုတော့ season 1ကို Canon Plus YouTube လိုင်းရာနေပြီးတော့ကြည်ပြီးတော့ရတယ်ပေါ့เนาะဒါထွန်းထောင်ဆင်းတဲ့နန့်ချီရဲ့ပြည့်တရား အောင်ကိုရီကိုအပြေမှာပဲဖြစ်ဖြစ် Facebook ကပဲဖြစ်ဖြစ်ဘာไหร่လာပြောကြသည်လဲဟုတ်လက်ချစ်တို့ဒီ Garena Plus မှာပေါ့เนาะ Garena Plus မှာအဆပြီးတော့လွင့်ကလေးอ่ะ သမနဲ့အတဲဆိုရယ်ဇာတ်လမ်းတွေပြီးတော့သူများတွေကအကုန်လုံးကလေအဆိုတော်တွေပါကြရယ်ဆိုတော့စိတ်လဲဝင်ဝင်စားကြအောင်ပေါ့နော်စိတ်ဝင်စားကြတယ်ကြည်ကြတယ်ကြည်တဲ့ခါကျတော့အဲ့လိုကာရိုက်တာလေးပေါ့အသစ်ဆန်းလေးဖြစ်နေတာပေါ့နော်ဒီဇာတ်ကားကကြာတော့တခြားဇာတ်ကားတွေနဲ့မတူ뮤지컬ဒရမာဖြစ်တဲ့အတွက်ဂုဏဝထွန်းတော်စေပြောသလိုပဲဟိုဇာတ်ကားပြောနေရင်းနဲ့လေတချင်းနေစိုးရရယ်အဲ့လိုမျိုးတချင်းစုံနေနေနဲ့လေကလည်းကရရယ်ဟိုစာသားတွေကလည်းမေ့လို့မဖြစ်ဘူးတေးဥကလည်းဆောင်းရသည်ရယ်ဆိုတော့မျိုးစုံပေါ့နော်ဗတ်စုံကိုနချိုတော်ကဝမ်းရှော့တွေရိုက်ရတဲ့အခါကြီးလည်းရှိရယ်ဆိုတော့အတွေ့အကြုံကြီးကအများကြီးပဲဆိုတော့ အဲ့လိုမျိုးအကောင့်စုံစူးစမ်းထားကြရဲအဲ့ဒီတဲမှာမှဒါပြိတ္တိသဘောကြကြရဲပေါ့နော်သဘောကြရဲဆိုတာလည်းသူတို့ကတခြားဟိုမျူဇီကယ်တခြားဒရမ်မာကြီးလည်းမတူမျူဇီကယ်ဒရမ်မာဖြစ်တဲ့အတွက်သူတို့တွေကကြင်လဲဆိုကြတယ်ဒါအတန်အတန်တွေကလည်းကောင်းကြရဲအဲ့လိုမျိုးပေါ့နော် comment အကောင့်လေးတွေပေါ့အများသောအဖြစ် comment အကောင့်လေးတွေကြားရပါတယ်သူတို့လည်းဟိုဆက်ပြီးတော့အားပေးနေတယ်ပေါ့နော်ဒီလိုမျူဇီကယ်ဒရမ်မာကြီးလည်းအများကြီးရိုက်ပါဆိုပြီးတော့လည်းဒါပြိတ္တိပြောကြရတာပေါ့ပြောကြရပါတယ်နိယောဆလုံးကလည်းမူရင်းကတော့တေးသံရှင်တွေဖြစ်တာဆိုတော့ပေါ့နော်ဒီလိုမျိုးဇလဲနှစ်လိမ့်မှမြင်ရ ပရိတ်သတ်တွေအရပြောကြတာပေါ့လေန okay, ေ ma ma no, ာ Coming ်က e ျင် Hear းနေက so ြတ so ာပေါ့ဟုတ်ကဲ့ပါရှင်အဲ့တော့အခုလာမယ့်30ရက်နေ့မှာတော့စာမျက်နှာတစ်စီဇန်1လေးကိုပေါ့နော်ဇလက်နှဲလေးကို MRT 4မှာပြသတော့မှာဆိုတော့မလဲ fan ပရိတ်သတ်တွေကိုကြည့်ရှုအားပေးဖို့အတွက်မောင်လေးထွန်းအောင်စစ်နဲ့ညီမလေးနန့်ချစ်တို့ကနေပြီးတော့ဖိတ်ခေါ်ပြပါအောင်ဟုတ်ကဲ့ပါဒီ30ရက်နေ့မှာပေါ့နော် MRT 4မှာစပြီးပြသမှာကျွန်တော်တို့ရဲ့ဒီစာမျက်နှာတစ်စီဇန်1လေးကိုအားပေးပါပါဘာလို့လဲဆိုတော့ကျွန်တော်တို့အကုန်လုံးကကလိုနီဘအဆူတော်တွေဆိုတော့အဆူပိုင်းမှာတော့ အဲဘယ်လိုပြောလဲစိတ်စိတ်မချအရဘယ်လိုပြောစိတ်ချပါစိတ်ချဟုတ်ကဲ့အဲတည်းကျွန်တော်ကျွန်တော်လူမျိုးအသိပေးပါတယ်ကျွန်တော်တို့မျိုးအဲလုံးဝ experience မရှိတဲ့သူတွေကြောင့်ဒီနေ့ទីခံပြပါတော့เนาะအကောင်ဆုံးတော့စူးစမ်းထားတယ်ဒါပေမဲ့ဟိုလိုအပ်ချက်လေးများရှိလို့ရှင်လဲခွင့်လုပ်ပေးပါလို့ကျွန်တော်တရားနေပြီးတော့မြေတားခဲ့ပါမယ်ကြည့်ညီမလေးနန်းချစ်ဟုတ် ဒီဇလန်းတွဲဇလန်းတွဲပေါ့เนาะစီဇန်1ကို ነ ချီတို့အားပေးကြပါလို့ဘာဖြစ်လို့လဲဆိုတော့အကုံလုံးကအကုန်လုံးပြောသွားတူလို့ပဲပေါ့เนาะဒီတင်မော့ကြီးတခုလုံးက ነ ချီတို့လူအမိုင်းနဲ့လုပ်ရတာဖြစ်တယ်ဒီဇလန်းတွဲရာလဲတယောက်နှယောက်မင်းသားမင်းသမီးတယောက်နှယောက် ਨੇ ရရတာမဟုတ်ဘူးအမိုင်းနဲ့ရရတာဖြစ်တဲ့အတွက်အကုံလုံးကလဲသူရိုးတဲ့သူရှိပြီးသားလူတွေအကုံလုံးပေါင်းစည်ရိုက်ထားတဲ့အတွက်အရန်လဲဒါဟိုရတာလဲဖြစ်တယ်ဆိုတော့ ነ ချီတို့ပထမဦးဆုံး ရိုက်ထားတဲ့ musicals drama ဖြစ်တဲ့အတွက်ဒီတချင်းနေရအစတဝကြီးနားထောင်ရမှာအဲတချင်းဒီနားထောင်ရမှာပြီးတော့ကတာကြီးလဲတဝကြီးကြီးရမယ်အဲအဲ့လိုမျိုးပေါ့နော်ကြည့်နေနေလဲငယ်ဘွားလေးပြန်ရောက်သွားတဲ့ပုံစံမျိုးလေးတွေပြီးတော့အာလူငယ်တွေရဲ့ဘယ်လိုမျိုးကြိုးစားအားထုတ်ကြလဲအာသူတို့ရဲ့ဟို talent นี DA, ่บ่เนาะตรุ <music> ้ยะโต๊ดมู่တွေကိုမြင်ရမှာပါဆိုတော့ณัชชิတို့လဲအကောင်ဘုံဆုံးဒီကာရက်တာကိုပုံဖော်ထားတာဖြစ်တဲ့အတွက်အကုံလုံးဒရိုက်တာရောကင်မရာမန်ရောအကုံလုံးကအစဘောเนาะဒီဇန်ညွန်းရေးဆီအရအကုံလုံးအကုံလုံးစူးစမ်းထားတာဖြစ်တဲ့အတွက်တယောက်စီឯပဲအားပေးပါအောင်လို့ณัชชิတို့ဟိုအကောင်ဆုံးစူးစမ်းထားပါတယ်လို့ဟုတ်ကဲ့ပါရှင်အဲ့တော့ဒါအนุပညာလှှားမှုလေးတွေလဲသိပါやစေမောင်လေးထွန်းထောင်ဆီအရင်ဆုံးပြောပြပေးပါအောင်ဗားရီဆက်လုပဖြစ်နေလဲဟုတ်ကဲ့အဲ့ဒါမပြောခင်ကျွန်တော်တို့เนี่ยအမှတ်တရအခုမှတတိယလို့ကျွန်တော်တို့တချင်းကြီးရတာဧထမှာဒချင်းတပုတ် is it one ma right? po okay okay is it <Okay. S 3> <Okay. S 2> one ma ho dai is it one ma ho dai okay, okay. okay. a long ta won shit di so a long ta won shit sia le oh okay အကူမမမီတာပေါ့လေအဲဒီဥစားမမီလေအဲလေချက်ချင်းပေါ့နော်စင်းပေါ်ရောက်မှသူတို့ကဘယ်လိုလုပ်ခိုင်းလဲဆို Secret ကိုဖတ်တဲ့အချိန်မှာသူတို့လက်ကောက်တွေတီးမှအဲစာသားကိုဆိုရမှာတို့မျိုးတန်ချက်လိုမျိုးတန်ချက်လိုမျိုးဟုတ်ကဲ့အဲတို့တိုင်ပတ်ပြီလေမရဘူးလို့အဲအဆင်မပြေဘူးလို့ Secret တုံးမပြောတန်ချက်ကဘယ်လိုဆိုရမလဲသူတို့မရည်တော့တိမ်းမဲစာသားကြီးကို randomly ရေးထားဆိုအဆင်မပြေဘူးအဲနဲကျွန်တော်အဲဖြစ်ချင်တော့ရိုက်ကွင်းမှာအဲကင်မရာမင်းတယောက်ကဂစ်တာပလာဟုတ်ကဲ့ပလာလို့အဲဂစ်တာလေးနဲ့ယူပြီးကျွန်တော်အတချင်းရေးမယ်ပေါ့နော်အာ तू ကအရင်ဆုံး wall youtube อ่ะนี่ล่ะไม่รู้ตีลงอ่ะอ่ะๆอ่ะซีซ่าไปด่าซีซ่าไปด่าไดรเวอร์ไดรเวอร์ซีซ่าไปด่าโอเคๆตีลงมาตัวยีดท่าตะเวตเปใหญ่ตัวด้วยเปตัวยีดท่าเจนรุด้วยมาป่าวไม่ยีดแต่တော့ไม่ยีดแต่ဟုတ်တော့ပဲกูยีดได้โอเคๆเกด่าอยู่พี่တော့มาป่ะเนาะเอออสงที่ยีตรหัวนี่เลยเปลี่ยนๆไปนะสออะโกลงปี๊ดด้าพี่တော့มาฟุ้งนี่เนี่ยอาจารย์ท้วยพี่တော့ว่าแอนิเฉ็ดๆไอ้ไดย้ายเลยอ่ะอ๋อไอ้อ่ะそうซีซ่าวันเนี่ยก็ทะชิ้นนี่ก็ဆိုแล้วရှင်น่ะนั้นชิ้นเนี่ยมองเลยท้วนๆซึนรู้ยีดได้อะแล้วก็ตาลวันชิดีอะก็ตาลวันชิดีบดุมาတော့ไม่มี

ဒါန hey, <Okay S 1> <laughs> ော်လေအဲအဲ့ဒီအခမ်းလေးရောက်လို့ရှင့်တတိထားပြီးနှောင်းပေးပါလို့ဒါကျွန်တော်တို့နှစ်ယောက်ရေးထားပါပါဟုတ်ကဲ့ပါအားလုံးတော်ဝင်ရှိသည်โอเคအဲဆိုသေချာစောင့်ကြည့်ရအောင်မယ်ဟုတ်ကဲ့ဘာလို့လဲဆိုတော့မောင်လေးရဲ့ဖန်မီရဲ့ Facebook page ဒါ live post ອောက်မှာဆိုလို့ရှင်လည်းညီမလေးတို့နှမလေးတို့ပြောဆိုဆောင်းထားတဲ့ဇာလင်းလေးတွေကိုကြည့်နေပြီဆိုပြီးတော့ပြည်သက်တွေကလည်း comment လေးရေးထားတာလေတို့စောင့်ကြည့်ပါပါเนาะဟုတ်ကဲ့ဟုတ်ကဲ့ပါရှင်အဲ့တော့ဒီနေ့ရဲ့ interview နှုတ်ဆက်အနေနဲ့နေရာသလုံးရဲ့အစ်ကိုပညာလှူရှာမှုလေးတွေကိုပြပြနေတဲ့နှုတ်ဆက်ပေးပါအောင်မောင်လေးကအရင်ဆုံးပြပြပေးပါအောင်ရှင့်ဟုတ်ဟုတ်ကဲ့ကျွန်တော်ကအခုဘောနော်ဒီဇာလင်းတွေအချို့မှာပါဝင် ပြောဆောင်ထားတယ်မကြာခင်လေဒီ MRT 4မှာလွှင့်မဲ့ဇာတ်ကားတွေထပ်มาပါတယ်ဗျเนาะပြင်တချို့စောင့်ဝင်ဒေးလေလဲဆိုထားတယ်ပြီးတော့မှကျွန်တော် ဒီຢာတဲမှာဗ럴 single လေးထုတ်တ <Okay. S 1> ောင်းနိုင်ပို့လဲကြိုးစားနေပြီးတော့ဒီနှစ်ထဲမှာပဲ urban လာပါမယ်လို့ကျွန်တော်တရားနေပြောပါတယ်ဟုတ်ကဲ့တခြင်းတွေ့တော့ပေါ့เนาะကဲညီမလေးနန့်ချက်ကတော့ဒါ dance with the star မနေ့မ <laughs> ှာအမှတ်အမျာ <laughs> းဆု <Yes. S 1> ံးမနေ့ညမအောင်ပါတော့เนาะပို့မှာဟုတ်တယ်ဒါညအောင်ဆုံးကြည့်ထားရတယ်အဲ့တော့ဒါပြိုင်ပွဲကြီးနဲ့ပတ်သက်ပြီးတော့ရောပြီးတော့တေဂီတာနဲ့သရုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့ဗားရဲမြတ်ဆက်ပြီးတော့လှုပ်ဖြစ်နေလဲဆိုတာလေးလေးပြောပြပြပေးပါအောင်ဟုတ်အပထမအပိုးဆုံးပေါ့เนาะဒီ dance with the star ဆိုတဲ့ season ပေါ့အဲ့ဒီ season မှာအခုနန့်ချက်မနေ့ရဆိုလို့ရှိရင်လဲဒါ ไดเน่ရဲ့အမှတ်အများဆုံးတယောက်တယောက်ကိုဆယ်မက်စီပေါ့နော်ဆယ်မက်စီရခဲ့ပါတယ်ဆိုတော့အရန်လည်းပျော်တယ်ညကအဲ့လိုတော့မပြောဘူးပေါ့နော်အခုလည်းအေးမို့ဘာပဲလာလာတာပေါ့နော်ဟုတ်ကဲ့ပါအဲ့လိုအောင်ပြောအရန်ပျော်တယ်အရန်ပျော်အဲ့တော့ဟို semi final တတ်သွားပြီပေါ့နော်တတ်သွားပြီအခု grand final ကိုပြန်ရတော့မယ်အခုလာမယ့်တနင်္ဂနွေနေ့ည9:00ဆိုလို့ရှိရင်နိုင်ချေတို့ grand final ပေါ့နော်အပြန်ရတော့မှာဖြစ်ပါတယ်အဲ့အတွက်ပြည့်တဲ့ဒီအားလုံးလည်းအားပေးပါအောင်နိုင်ချေတို့အကောင်းဆုံးကတ်သွားမှာဖြစ်တဲ့အတွက် voting လေးလည်းပေးပြီးတော့နိုင်ချေတို့အားပေးပါအောင်လို့ဘလူးပဲဖြစ်ဖြစ်နိုင်ချေတို့အကောင်းဆုံး ကျူးစားမှာပါတခြင်းရယ်သုံးပုတ်ကြီးအောင်ဆိုတော့လေဒီတစ်ပတ်အတွေ့မှာသုံးပုတ်စလုံးတိုက်ရမှာဆိုတော့လွယ်ရးကိစ္စတော့မဟုတ်ဘူးဒါပေမဲ့ဒါကအခုပြီးသွားလို့ရှိရင်ပြေးရတော့ပါမယ်အသာတော့တိုက်ရပါမယ်ဆိုတော့အဲ့ဒါအတွက်လည်းကျူးစားနေရပြီးတော့ဒီဒက်စဝတ်သစတာပြီးရနဲ့နတ်ချက်တခြင်းအစ်စ်လေးတစ်ပုတ်ဒါမှမဟုတ်ရင် MDV အစ်စ်လေးတစ်ပုတ်ထွက်သွားပြီးဖို့နတ်ချက်ရှိပါတယ်ဆိုတော့အဲ့ဒီကိစ္စလေးလည်းအခုဒက်စဝတ်သစတာနဲ့ဆိုတော့နတ်ချက်ဘာလုံးလို့မရသေးဘူးဘာမရသေးဘူးဖြစ်နေတာဒါပြီးတော့မှနတ်ချက်လုံးအောင်မှဖြစ်တဲ့အတွက်ပြီးသွားလို့ရှိရင်လည်းနတ်ချက်ကိုအားပေးပါအောင်တခြင်းလေးထွက်လာလို့ရှိရင်အားပေးပါအောင်ဒီနှစ်ထဲမှာလည်းနတ်ချက် Mini Album မဟုတ်ဖူအဘံလေးပေါ့နော်အားလေးလှုပ်သွားဖို့ရှိရယ်တချင်းတစ်လေးတော့ဇက်တိုက်တော့ပေါ့နော်ဟိုလွဲ့နေလေးမယ်ပြီးတော့အနုပညာလှုပ်ရှားမှုတွေနဲ့ဇက်တိုက်လှုပ်သွားဖို့ရှိပါတယ်ဟုတ်ကဲ့အပြိပါအောင်ဟုတ်ဟုတ်ကဲ့ပါရှင်အခုလိုမျိုးအင်တာဗျူးလာအောင်ဖြစ်ကြားပေးတယ်မောင်လေးထွန်းအောင်စစ်နေညီမလေးနတ်ချစ်ကိုလည်းမန်လေးအဖက်ကနေပြီးတော့ယေစုမြတ်ကြီးပဲတင်ပါတယ်ရှင်ဟုတ်လေချင်တယ်ဟုတ်ကဲ့ပါရှင် Your radio your friend